သနာရမယ်ကိုဝိဝိသနာကိုကိုကိုဒီမဒီနေ့တော့တင်းထောက်အလုံးနဲ့ပတ်သက်ပြမကျွန်တော်တို့ကျွန်တော်တိတ်မပြောဘူးတဲ့ဥစ္စာတွေပြောမယ်နော် subject ဒီဥစ္စာတိမောသေပြမစာဆောင်ခန်းကြီး3ထဲရဖြစ်တယ်အငယ်8ကနေအငယ်1ကနေတော့တင်းအုပ်အကြောင်းပြောထားတယ်တင်းအုပ်ကတော့မို့တော့ဆောင်တွေမှာပဲပြောမယ်ဆိုတော့တင်းထောက်တွေဆိုတာကဘလို့ဖြစ်တဲ့လဲဆိုတာကိုဒီကျမ်းစာအရပဲပြောသွားရအောင်နော်အငယ်8ကနေအလုံးအတူတကွဖတ်ကြရအောင်သူနေတို့တင်းထောက်တို့တီကြည်သောသူဖြစ်ရမည်ရှာနှခွနှင့်ပြောသောသူစပည့်ရေကိုတောက်ကျိုးသောသူမစင်ကြဲသောစီးပွားကိုတက်မဲ့သောသူမဖြစ်ရကြ။အဲ့ဒါမှသုံးဖို့လပါသွားပြီနော်တီကြည်သောသူဖြစ်ရမယ်နော်အဲ့ဒီတီကြည်တယ်ဆိုတာစာတလူတွေကလည်းအရန်လိန်တက်တယ်နော်ခံရငွေ2000လောက်ထုတ်เสียရှိတယ်ဒီမှာဆက်တွယ်ပါဆိုတော့အဲ့ဆာဘက်တော့မှမယူနဲ့အလကားနဲ့ဆိုဘက်တော့မှမယူနဲ့အဲ့ဒါစာတန်ရဲ့ဗာလဲငမားချိတ်လေးပဲဆိုတော့သိထားစင်းကိုမစင်းစားနဲ့နော်ဒီမှာဘာမှကိုမရိုက်မလဲမဆိုင်တဲ့ဥစ္စာကိုရိတ်စရာမရှိဘူးဟောတော့မလားအဲ့ဒါစာတနာသူကကျွန်တော်တို့ကိုငမားချိတ်လေးနဲ့အစာလေးကျွေးပြီးတော့လေအဲ့ဒါနဲ့ပါလို့မနဲ့ချိန်လက်ကုန်တယ်လုံးမနေနဲ့ပြဿနာရှုပ်တယ်အလ္လာဟ်ကိုမလုံးပဲနဲ့ဘာမှမရချင်းနဲ့အဲ့ဒါပဲရှင်းဆုံးကျွန်တော်အဲ့ဒါလို့နဲ့လှစ်လျူရှုပ်လိုက်တဲ့အခါရရှင်းသွားတယ်နော်ကျွန်တော်တို့ဒီပေးသောသူလားရယူသောသူဖြစ်ရမလားအဲ့ဒါပဲကျန်ပိုက်မှာရှိတယ်လဲဟုတ်တယ်20-35နော်ဓမ္မတော်ဝတ္ထုလိုက်ရအောင်ထို့သူတင်တို့ဒီလဲထို့သူတင်တို့ဒီလဲအလုတ်လုံး၍အလုတ်လုံး၍အားနေသောသူတို့ကိုအားနေသောသူတို့ကိုမဆာယာမီကို၎င်းမဆာယာမီကို၎င်းအစွန်းအကျဲခံခြင်းအစွန်းအကျဲခံခြင်းအရာထက်အရာထက်စွန့်ကျဲခြင်းအရာသည်စွန့်ကျဲခြင်းအရာသည်တာ၍မင်္ဂလာရှိသည်ဟုမြတ်မင်္ဂလာရှိသည်ဟုသခင်ယေရှုမိတော်မူသောသခင်ယေရှုမိတော်မူသောစကားတော်ကိုစကားတော်ကိုအောက်မေယာမီကို၎င်းအောက်မေယာမီကို၎င်းအရာအရာ၌အရာအရာ၌တေတို့အားတေတို့အားငါပြသပြီဟုငါပြသပြီဟုပေါ်လို့ဆိုပြီးလေပေါ်လို့ဆိုပြီးလေအဲ့တော့နော်ဆိုတော့စွန့်ကျဲခြင်းပေးကမ်းခြင်းအရာဒီရယူစွန့်ကျဲခံခြင်းတဲ့တာရဘာဖြစ်တယ်လဲမင်္ဂလာရှိတယ်ကျွန်တော်တို့အဲ့ဒါကိုလက်ဆွဲတယ်ဒါကြောင့်မြန်မာပြည်ဆင်းရဲတဲ့နေရာမှာနေခဲ့ကြတဲ့စေကတဲ့ကပေးကမ်းတဲ့သူဖြစ်ရမယ်ဆိုပြီးမှခံယူတယ်ဒါပေမဲ့အမှုတော်ဆောင်ဖြစ်တဲ့အတိုင်းလူတွေကလူဝင်တော့လက်ခံတယ်နော်အဲ့ဒါမှလက်ခံပြန်တော့လေလူတဲ့လူတွေမှာမဖြစ်တယ်လေဩတော်တော်အောက်သွားတယ်နော်စိတ်မကောင်းဖြစ်စရာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါတောင်းတာမဟုတ်လေသူဟာနဲ့သူစိတ်ကိုရှိလို့စေတနာနဲ့လှူတာတော့လက်ခံတယ်သို့တော်လည်းမတောင်းရဘူးရည်လာမြောင်းပေးလဲမလုပ်ရဘူးအဲ့ဒါတော့မှုတော်ဆောင်တယ်နော်ရည်လာမြောင်းပေးနဲ့ဒီလိုဒီလိုဒီလိုရှိတယ်ဆိုတဲ့စာမဟုတ်ဘဲနဲ့သူဟာနဲ့သူကျွန်တော်တို့မှုတော်မြတ်ခြင်းနဲ့မှာပါဝင်ခြင်းတဲ့လို့မဟုတ်လေလှူခြင်းနဲ့တော့လက်ခံတည်တယ်ဒါပေမဲ့ကျွန်တော်တို့ကပေးကမ်းတော့သူဖြစ်ဖို့ရအမြဲတမ်းကြိုးစားရအောင်နော်ပေးကမ်းရအမေရိကရောက်တဲ့အထိကျွန်တော်တို့တဒေါင်းစားစိတ်နဲ့လာတာမကောင်းဘူးနော်တဒေါင်းစားစိတ်တွေကိုဖြောင်းဒါကြောင့်ဒီအသင်းတော်စတင်တဲ့အခါမှာကျွန်တော်ဘာလုပ်တယ်လဲဆိုတော့ဟိုးအသင်းတော်ကြီးကြီးမားမားတခိုးကနေပြတော့ကျွန်တော်တို့ဘာပြောတယ်လဲဆိုတော့ကျွန်တော်တို့စီမပါပါတဲ့သင်းတော်ဆရာကိုလည်းလာခပေးမယ်တဲ့အဲ့လိုပေးတဲ့အခါမှာကျွန်တော်တို့ကနော်မိသားစုအတင်းတော်လေးပဲအားလုံးပေါင်းမှလူကြီးလူငယ်ကအားလုံးပေါင်းမှ20လောက်ပဲရှိတယ်ကျွန်တော်ကတလ1000ပေးနိုင်တယ်လေအဲ့ဒါမှကျွန်တော်မယူအဲ့ဒီအတင်းတော်ချင်းကျွန်တော်တို့ကအင်ရှင်ဖြစ်ရကျွန်တော်တို့ကအင်ရှင်ဖြစ်ရမယ်သူတို့စီရနေဩတုန်တင်မှုတွေရမယ်ဆိုတော့ဟုတ်တယ်မဟုတ်ဘဲနဲ့ပတ်စံတော့မယူဘူးလို့ကျွန်တော်ကပဲခိုင်းလက်ခံကျွန်တော်ကပဲခိုင်းရမှာလေလက်ခံရမှာလေဆိုအဲ့ဒါမှအဲ့ဒါကိုလွန်ခဲ့တော့နှစ်ပေါင်း
80နဲ့6ခုနဲ့20ဘယ်လောက်ရှိသွားပြီလဲ28နှစ်လောက်တော့ကိုတို့ကအဲ့လိုငင်းပယ်ခဲ့တဲ့ကြောင့်အခုများစွာလှုပ်လှုပ်နိုင်တယ်ဟာလေလုယာကျွန်တော်တို့ကအင်ရှင်စိတ်ဓာတ်ရှိရမယ်ကျွန်တော်တို့ဖယားတွေတတ်နိုင်တယ်ဆိုတဲ့ဥစ္စာကိုတက်တည်ပြရမယ်ဩတဒေါင်းစားစိတ်နဲ့လာတဲ့လူတွေအများကြီးရှိတယ်ဒီလူတွေပဲတော့မှဘာမှမလုပ်နိုင်ဘူးဘာကြောင့်လဲဖယားကိုအားမကိုဘူးလေဒါကျွန်တော်တို့မဲရီလန်မှာလည်းဖယားချောင်းကြီးစောက်နိုင်တယ်ဒီမှာလည်းသူများဖယားချောင်းကိုငားဖို့မစင်စားအောင်တခါနဲ့ဒီလိုပဲကျွန်တော်တို့ငားပလိုက်တယ်တရလ3000နဲ့เนาะဒီမှာ3000အခုအဲ့ဒါကြောင့်ကျွန်တော်တို့ဖယားချောင်းဝယ်ဖို့ရမခက်တော့ဘူးကျွန်တော်တို့ပါเนาะအဲ့ဒါကြောင့်ခင်ဗျားတို့ကိုယ်တိုင်တင်းသားများယုံကြည်သူများအားလုံးဒီမှာဒီကနေ့ကျွန်တော်တို့ဦးဆောင်နေတယ်လမ်းပြနေတယ်အဲ့ဒီစိတ်ထားကိုရှိကြရအောင်ကျွန်တော်တို့ကိုယ်ကိုယ်တဲ့ဖယားဒီချမ်းသာတဲ့ကြွယ်ဝတဲ့တထီးကြီးပဲဟုတ်တယ်မလားအရာခတ်သိမ်းပိုင်တဲ့တထီးကြီးပဲနော်တောင်းတောင်းပေါ်မှာရှိတဲ့အာကဲရောနွားနော်ဒရိစံထောင်နဲ့တောင်းနဲ့ခြေပြီးတော့ပိုင်တဲ့ဖယားဒါလစ်သီယိုလော်ဂျီကယ်ဆီမီနရီမှာသူတို့ပတ်စံလူတဲ့အခါမှာဘာဖြစ်သွားသလဲဆိုတော့ကြောင်ပိတ်မလို့ဖြစ်သွားတယ်လေအဲ့ဒီအခါကျတော့ iron sight doctor iron sight အဲ့ဒီ doctor iron sight ကလည်း shit done ပြီးအောင်လေနော် professor လို့တော့အော်စရာကောင်းတယ်ယုံကြည်ခြင်းနဲ့ပဲ shit done မယ်နော်သူကိုယ်တိုင် shit done ပြီးအောင်လေဒါပေမဲ့ professorသူကဆူတောင်းလိုက်တော့ကိုတော်ကျန်းစာထဲမှာတောင်းတစ်ထောင်ပေါ်ကဒိဋ္ဌာတွေကငါဥစ္စာဆိုနည်းနည်းရောက်ပြီးတော့ကျွန်တော်ကျောင်းအတွက်ကိုပေးပါလားတဲ့အဲ့လိုသူဆူတောင်းလိုက်တယ်လေခင်ဗျားတို့တောင်းမှုသလားအဲ့လိုနဲ့တောင်းလိုက်တော့ကျန်းစာရတောင်းတယ်လေအော်အဲ့ဒါနဲ့တောက်ဆိုတော့မှလူတယောက်ကနော်နွားကိုရောင်းပလိုက်တယ်လေစေးပွားမဖြစ်တော့အဲ့ဒါနဲ့သူ check ကိုယူလာပြီးတော့အဲ့ဒီကြောင်းမှာစည်မစင်မှာတော့ရတယ်ကျွန်တော်ဟိုးကျွန်တော်နှောတွေရောင်းပလိုက်တယ်တခါတည်းနဲ့ဒီမှာ check ယူလာတယ်ခင်ဗျားတို့အတွက်အကျိုးရှိမလားမသိဘူးတဲ့အဲ့ဒီချိန်မှာကြောင်းဆရာတွေကအကြီးပေါ်ပိတ်မလားဆက်ဖွင့်မလားဆိုတဲ့ဥစ္စာဆူတောင်းအစာရှောင်နေတဲ့ချိန်မှာစည်ကလည်းတခါတည်းနဲ့အကြီးကြီးတယ်ဆိုပြမเอริpresidency มาดิจอง presidency มาตั้วไปแล้วมาเอริสาเล้ก็เนาะเช็คเล้ก็ไปไล่ตะไปไล่ดอกอ้อเสียก้องตาก็ตูตูหลูอัดเดอะอมองติติဖြစ်တယ်ฮาเลลูยาพยาธิเกตัดနိုင်เนาะだเจ้าเจนเรามัตยามาซินเจดอซีบัวยีก็มาตัดเมตตอตูဖြစ်ရမယ်ဒီတော့တေးထောက်ဆိုတာကအဲ့လားအတင်းတော်အတွက်လည်းအဲ့လိုဖြစ်ရမယ်ကိုယ်တိုင်အတွက်လည်းအဲ့လိုပဲနော်နဗရမတီကြီးသောသူအဲ့ဒီတီကြီးတယ်ဆိုတာကအာသူကတော့သူကတော့တီကြီးတယ်စိတ်ချရတယ်ဘာမဆိုခိုင်းတီကြီးတယ်မိန်းမနဲ့ပတ်သက်လိုက်လဲတီကြီးတယ်ငွေကြီးနဲ့လည်းတီကြီးတယ်ပြောစကားပြောတာအကုန်လုံးတီကြီးတယ်ဆိုတဲ့ဘွဲ့ရတဲ့လူတွေဖြစ်ဖို့ကြိုးစားကြရအောင်မဖြစ်ခဲ့ဘူးတွေလည်းဖြစ်အောင်နော်ဒါဝိစီရောက်တဲ့လူတွေဟာဘယ်သူလူလူစားမျိုးတွေရောက်တာလဲအကျွေးတင်းသူလူကွာစားတွေရောက်တယ်နော်ဩရက်ွက်ထဲမှာအာလူကြားထဲမှာပြဿနာရှိတဲ့လူတွေရောက်လာတယ်ဒါဝိစီရောက်လာတဲ့ဆရာဘာဖြစ်လာကြရသလဲဩစစ်သားတွေနော်သူ့ရဲ့စစ်သားတွေဖြစ်ကုန်တယ်လေအတုံးဝင်တဲ့လူတွေဖြစ်ကုန်တယ်ဖယားခင်ကျွန်တော်တော့အဲ့ဒါလည်းဆွဲကင်တယ်လေကျွန်တော်စီရောက်လာတဲ့လူမှတမရတွေအရက်ကင်းရမယ်နော်အရင်တော့တောက်ဖို့လည်းကင်းရမယ်ခုနလေးပဲတက်တိခါနေလေမလေးရှားဒီတိရောက်သေးတခါနဲ့ဆွဲလာတော့မယ်ဟုတ်တယ်မလားအခုတော့ကျွန်တော်တို့ကျွန်တော်စီရောက်လာတဲ့လူတွေဟာဖယားလည်းခင်ဗျာကြီးစိုးတော်ပဲအရက်တို့နော်ဗြဟ္မကွန်ယာတို့နော်နော်အမျိုးစုံကိုဖြတ်ပြီးသားနဲ့လာကြတယ်ကျွန်တော်တို့လူကောင်းလို့ထင်တာဘယ်ဟုတ်မလဲမဲရယ်မာဒဲလေတို့ပဲဟာကျွန်တော်အစီမရောက်လာရင်တော့သူတငယ်လေးတွေဖြစ်ကုန်တယ်လေဒါနဲ့တို့တို့ချစ်ချစ်ပြောဟာအဲ့ဒီလူက
အဲ့ဒီလိုကတို့တို့အချင်းချင်းသိတယ်လေဟာအဲ့ဒီလိုကတေးတော်လူကြီးလုပ်တယ်ဟုတ်လားအဲ့လိုဖြစ်လာတာအလုပ်တွေလေးဘာဖြစ်လဲလို့ဩအာမလေးရှားတော့ကဘေးကောင်းတဲ့တော်မဥစ္စာလဲဘာမှမသိဘူးတဲ့နော်အရင်ရက်တောက်တယ်ဆိုတဲ့လူတွေလေကျွန်တော်ဆရာဝါလိုက်တဲ့ခါကျတော့ကောင်းသွားတယ်အဲ့ဒါကျွန်တော်လုပ်တာမဟုတ်ဘယ်တော့လုပ်တာလဲထိုင်ရလုပ်တာနှုတ်ကပတ်တော်နဲ့နှုတ်ကပတ်တော်ဝိငါလိုက်တဲ့ခါမှာတို့ရောနဲ့တို့ကြွကြကုန်တယ်လေနော်တန်ရှင်းတော်ဝင်တဲ့လုံနဲ့ကြီးတွေတို့ရဲ့ကြီးတွေဘာဖြစ်ကုန်တာလဲကွာကုန်တာအဲ့ဒါကြောင့်ဒီမှာကြီးမကွာနိုင်တဲ့လူတွေနော်အစွန်းချွတ်စေးရှိတယ်နော်ကောင်းတယ်ဒီဆိုင်ကအစွန်းနေမတော်တော်ခိုင်နေစားတယ် bleach ဒီလေနော် bleach bleach တဲ့မယ်အဲ့ဒါနဲ့ပုံစားကုန်မှာတီချီတော်သူဆိုတဲ့ဘွဲ့ဟာနေတာမဟုတ်ဘူးနော်ကျွန်တော်ခဏလာပြောတတ်တယ်ကျွန်တော်ကလေးတွေငငယ်တုန်းကလေသူတို့အချင်းချင်းစကားပြောတာအဖေကမလိမ်ဘူးဘူးတဲ့သူတို့ကသူတို့ခတ်တီတီပြောတာလေသူတို့ကသူတို့အဲ့ဒါကျွန်တော်နားမှာဟုတ်အဲ့ဒါကျွန်တော်တော့ဝမ်းသာနေတာဩအဖေကိုတလောက်စိတ်ချတာဟုတ်တော့မလားအဖေတော့လိမ်တတ်တယ်ဆိုမဟုတ်ဘူးနော်အဖေကညာတတ်တယ်မယုံမဘူးလို့သူတို့အချင်းချင်းပြောတော့ကျွန်တော်စိတ်ကွဲမယ်လေနော်ဒါပေမဲ့ခေါ်တော့အဖေကမလိမ်ဘူးဘူးဆိုတော့အဲ့ဒါပြောခိုင်းတော့မပြောမှာမဟုတ်ဘူးနော်သူတို့ကလည်းသူအထဲနဲ့ပြုတ်အန်ထွက်လာနော်ဟုတ်တော့မလားเออเดี๋ยวพี่อ่ะแม่ซิอาโมเซซ่าတော့စိတ်ချတယ်ယုံเสียမရှိတာတောင်ပြောရင်ယုံယုံတော့တယ်ဆိုတော့မှအဲ့ဒါကြောင့်ကျွန်တော်တယောက်တည်းမဟုတ်ပါဘူးအတင်းတော်လူကြီးတိုင်းအမျိုးသမီးကောင်းဆောင်တိုင်းအရင်တုန်းကသူကတော့လူပြင်းပါအချောင်ကိုသမားအဲ့ဒါတွေမလူချင်ဘူးအဲ့ဒါလို့မဟုတ်ပါဘူးဟိုเจ้าပြတ်ဒီเจ้าပြတ်เนาะစင်ကြီးတွေပေးတတ်တယ်အဲ့ဒါမျိုးဟောပဲနဲ့တကယ်ကိုပဲတည်ကြည်သောသူနောက်ပြီးတော့ရှားဘယ်နှခွလဲနှခွရှိသောသူဟုတ်သလားမဟုတ်ပါဘူးတဲ့ရှားနှခွရှိတယ်ဆိုတာဒီမှာတမျိုးနောက်ွယ်မှာတမျိုးပြောတတ်တယ်အဲ့ဒါလည်းမျိုးမဟုတ်ပါဘူးအဲ့ဒါတွေကဘယ်နဲ့ရမလဲဆိုတော့ကျွန်တော်တို့ခရစ်တော်ဟာကျွန်တော်တို့အထင်းနေအုပ်ဆိုးတဲ့အခါဖြစ်လာတယ်နော်ခရစ်တော်အုပ်ဆိုးတဲ့အခါမှာဒါကြောင့်ကျွန်တော်တို့မှာတီတီချီချီနဲ့လောဘမကြီးနဲ့အခုမကြခင် text ပါတော့မယ်နော်။နော်ညာညီညာနဲ့တွေမသုံးနဲ့နော်။ဟုတ်လားမလား။မဟုတ်တာတွေရှောက်ပြီးတော့မလုံနဲ့နော်။အဲဒီမှာကျွန်တော်တို့ဘယ်လိုတွက်ထားလဲဆိုဒီအဆိုးရကိုလည်းကျွန်တော်တို့ကပေးရမယ်လေ။အခုအများဖြစ်တော့နော်အဆိုးရဌာနနေရနိုင်ကြမြညှစ်ထောက်ပြီးတော့ယူဖို့ပဲစဉ်းစားတယ်နော်။မဟုတ်ဘူးကျွန်တော်တို့အခေါ်စရာပေးမှာပဲအစိုးရစရာရက်တည်နိုင်တယ်လေရဲတွေလည်းရှိနိုင်တယ်နော်အုတ်ချုပ်တဲ့လူတွေလည်းအလခစားနိုင်တယ်လေဟုတ်တော့မလားသူတို့မတီချီတာတော့သူတို့အပိုင်းပဲကျွန်တော်တို့ကကျွန်တော်တို့ကြာရတာဝန်ထမ်းရမယ်လေအခုအများစွာသောသူတို့တွေကမြက်ဖို့ပဲစဉ်းစားတယ်အဲ့ဒါမတီချီတော့သူဖယားတကယ်နာကျွန်တော်တီချီတယ်ဆိုရင်တော့ဖယားတကယ်လည်းကောင်းကြီးပြန်ပေးလိုက်မယ်နော်ကျွန်တော်ရဲ့ယူပေါက်တွေကိုမလုပ်မလဲအကုန်ပိတ်ပလိုက်တော့ကျွန်တော်တို့ယွာမာလို့စင်တစ်သားစီကြီးနဲ့အိုးရေတယောက်ကနေပြမကျွန်တော် community လောက်တာကိုနာကြီးတစ်စက်လေးနဲ့တစ်သားစီကြီးထဲမှာရေချခိုင်းတယ်လေနော်အဲ့ဒါမှာတညလုံးအဲတစ်စက်လေးနဲ့ကြတဲ့ဥစားတညလုံးဖြစ်တဲ့ခါကျမနေ့ကျတော့ဝိုင်းသွားလဲပြေတော့လောဘကြီးလို့ဒီတော်တော်များများနဲ့ကြခိုင်းတဲ့ခါကျတော့အပေါက်ပိတ်ဖို့ရမိသွားတယ်လေအဝဟာတန်ရှင်လို့တဲ့ခါမှာအပေါက်ရှိတယ်လေအောက်မှာတော့ဖောက်ထားတာအဲ့ဒါကိုပိတ်ဖို့မိသွားရင်တော့ဘယ်လောက်ပဲနဲ့ကြခိုင်းအကုန်လုံးမနဲ့ကျတော့ရည်ပြည့်မထင်တာဘာဖြစ်လဲဘာမှရှိဘူးခတ်เสียမရှိဘူးအဲ့ဒါကြောင့်အပေါက်ပိတ်ပေးဖို့လိုအပ်တယ်ကျွန်တော်တို့ခရစ်အဲ့ဒီအစ္စာကကျွန်တော်တို့ကျန်းစာထဲမှာတွေ့တယ်လေဟုတ်တော့မလားအဲ့တော့ကြောင့်ဟိုဟီဘီအထဲမှာတင်းတို့ဒီအခကိုခံရတော့လဲဘယ်ထဲမှာထည့်တယ်လို့ပြောတယ်မလုံသောအိတ်ထဲမှာတဲ့အိတ်ပေါက်ဖာကောက်လို့ခေါ်တယ်ကျွန်တော်တို့ဒေါ်လာဟာဟောကနေဒိုင်းကနေတခါနဲ့16နိုင်7နိုင်7နိုင်ဩမအိတ်မနေပဲနဲ့တခါနဲ့7နိုင်လောက်ထားတဲ့ဥစ္စာတွေလေနော်ဒီတစ်ခေါက်တော့
တော်တော်လေးရပြီဆိုတဲ့ခါမှာအိမ်ဖက်ကနေပြမတဲ့ထယ်လီဖုန်းလာတယ်အသေးတန်ပတ်စပ်ပူပါဆလောက်တောင်းမလောက်သေးဘူးရသမျှနဲ့ဟောတော်မလားမဟုတ်လေကားတိုက်ပလိုက်ရောပြီးရောဟောတော်မလားမဟုတ်ရင်လေတခါနဲ့ဆဲလ်ဖုန်းပြတ်သွားရောလင်မယားရန်ဖြစ်လို့လားခလျာကြီးထဲကျသွားတာလားဘာအဘာပဲဖြစ်ဖြစ်ပြတ်သွားရောအဲ့ဒါကြုံဖို့တလို့လေလက်ထောက်ပါဆိုတဲ့ထောက်ချင်မှာမဟုတ်လို့မထောက်ခိုင်းတော့ဘူးအဲ့ဒါကြောင့်ကျွန်တော်တို့ဘာဖြစ်တယ်လဲဆိုတော့တီချီတော့တော့ရှာနှခွမပြောတော့သူဟုတ်တော့မလားမကောင်းလားအေးကျွန်တော်ကြည့်ရတာခင်ဗျားတို့မပြောတော့မဲ့ပုံပဲနော်အဲ့ဒီပြောတတ်တဲ့လူတွေမပြောနဲ့တော့နော်အဲ့ဒါကျွန်တော်တို့နဲ့မဆိုင်ဘူး။ဟာကျွန်တော်တခွန်းပြောလိုက်တဲ့ဥစားဟာအတီးဖြစ်ရမယ်။နော်အဲ့ဒါကြောင့်တိတ်များများမပြောတာကောင်းတယ်။နော်သူများစကားပြောလိုက်ပြောတတ်တဲ့လူရှိတယ်နော်ကျွန်တော်ထဲမှာ။အဲ့ဒါစကားများများပြောရင်ဘာဖြစ်သလဲ။အမှားအယွင်းပါတယ်။စကားနဲ့တဲ့လူကမှားတာနဲ့တဲ့။ဟုတ်တော့မလား။စကားများတဲ့လူကဘာဖြစ်သလဲ။အမှားယွင်းမြရတဲ့ဒါကြောင့်ကျွန်တော်သိရသားနဲ့ပြောချင်တာကျွန်တော်လည်းအထင်းနေပြောချင်တဲ့စိတ်တွေပေါ်လာဒါပေမဲ့ချုပ်တေးရတယ်အာအဲ့ဒါပြောချင်အကျိုးရှိသလားမရှိဘူးလားစဉ်းစားရတယ်နော်တခါလေကျခတ်တီတီလုံးရင်လဲဆရာခတ်တီတီလုံးဖြစ်မယ်ခတ်တီတီနေလုံးရင်လဲလူတွေကကြောက်ပါဆိုလို့နည်းနည်းဖောက်ပေးရတယ်အဲ့ဒါလောက်ပဲနော်တစ်ချိန်လုံးဖောက်တယ်ဆိုတော့လူကပေါ်တော်တော်ဝဲရမယ်နော်ပေါ်တော်တော်ဘယ်တော့မှအရေးမယူတော့ခင်ဗျားပြောတာလေဒါကြောင့်အချိန်တန်မှပြောသောစကားတွေဘာဖြစ်သလဲလျော့ပတ်ပီအစ်ဆိုတဲ့စာတွေလက်တွေ့အသုံးပြုကြရအောင်နော်နောက်တချို့ကျပြန်တော့လဲလေကုံတော့မှထင်တယ်တူတူလေးပြောတယ်အဲဒါလေနည်းနည်း volume တိုးပေးပါဟုတ်တော့မလားအဲနောက်ကြေလို့တက်လို့လဲနည်းနည်း volume ဘာလို့ပါမလဲ short ဟုတ်တော့မလားဂီတာတီးတဲ့အခါဂီတာတီးတယ်ဟုတ်တယ်ကျွန်တော်တဘောပေါက်တယ်ပြာရခတ်သွားတယ်လေနော်လူရှိရောက်တဲ့ခါမှာဘာမှမသိတော့တခါနဲ့ရှိတဲ့အတိုင်းပဲလုပ်တော့တာအဲဒါကျွန်တော်ပြောပြီတော့ဟုတ်တယ်ကျွန်တော်တို့ကတော့အကျင့်ပါပြီဆိုတော့ adjust လုပ်ရဲတယ်လေမကြောက်တော့ဘူးညာခုမတရက်ဖို့တော့မှမနေဒူးတုံတဲ့လူတွေကတော့အဲဒီကျေသလားမကျေဘူးလားတော့မသိဘူးတိုးသလားမတိုးလားလည်းမသိတော့တခါနဲ့ဖြစ်နေတိုင်းပဲတခါနဲ့နေလေနေမြင်လေဒါမြင်အဲ့လိုနဲ့ပဲသွားအဲ့လိုမဟုတ်ဘူးနော်ခင်ဗျားတို့အခုကျွန်တော်တင်ပြီးတဲ့အတွက်ကြောင့်တင်ပြီးတဲ့အတွက်ကြောင့်အခုအတူအကျဲအနော်နော်ပရမအနိုင်အမြင့်တွေကိုညှိပြီးတော့စိတ်ကြိုက်လုပ်ပါနော်နောက်တော့မှစပီကိုတောက်ကျိုးတော်သူတဲ့ဟုတ်တယ်မလို့တို့လူခင်တော့စပီပဲပြောတယ်ဘာကြောင့်ဘရန်ဒီတို့ရမ်တို့မပြောတာလဲရှိမှမရှိတာအဲ့ဒီတော့ချက်အရက်လက်ရှိသလားမရှိဘူးအဲ့ဒါမချက်တတ်သေးဘူးတို့ကစပိရေပဲမိုးတတ်တယ်လေအဲ့ဒါကြောင့်စပိရေတောက်ကျိုးတော်သူမကောင်းဘူးနော်ဆရာကျွန်တော်တို့စပိရေတောက်တယ်ဆိုရင်ကျွန်တော်တို့မိုးရေပုံမှန်သေးလားအဲ့ဒါကြောင့်မမိုးရပါလေဆိုတော့ထိန်နိုင်မလားခင်ဗျာမထိန်နိုင်ဘူးလေဒါကြောင့်မတောက်တာပဲကောင်းတယ်ကျွန်တော်မတောက်ကျွန်တော်လည်းအရင်တော့ကျွန်တော်ရွာမှာကျွန်တော်တို့စပိရေလုပ်တယ်လေဟမ်အဖေကစပိရေတအားစိန်တက်တာဟုတ်ဆိုတော့စပိရေ6လလောက်အားတော်တော်ကောင်းတယ်နော်ခါချူခါလေနော်ဟုတ်တော့မလားအဲ့ဒါလေးအရာပါရှိလိုက်တာဒါပေမဲ့အဲ့ဒါတွေကိုကျွန်တော်တို့မလုပ်တော့ဘောနဲ့ကဲဖြစ်တာနဲ့ကျွန်တော်အဲ့ဒါတွေကိုလှဲ့မကြည့်တော့ဘာကြောင့်လဲမူရင်းအစစ်ကဲ့သို့ဖြစ်တယ်အဲအစပိုင်းမှာတော့ဟုတ်တယ်แกสบี้ตอกจูดอดอมาผิดอ่ะโหตีนถอดเลยฮอดมะล่ะมาตอกดาเวก่องเลยสบี้ไม่เปียวเนี่ยมาเจ้าซีลิ่งมาตอกตอดูโหลไม่เปียวดาแหละไอ้นี่ก็ว่าซีลิ่งมามาตอกดาซีลิ่งตอกดาก็600สุนี่มาเว1600รอบมาเวดีอเมริกันตุ่ยมาเวดีอ่ะหลูเนี่ยตอกดาโหดีอ่ะนี่ประมาณตะกะบาลงเผ็ดน่ะเด้ล่ะเอ1600รอบมาเวดีနိုင်ငံตุ่ยได้คามาอูยอปาตาเรแอเรียอินเดียนเนี่ยเรดอินเดียนนี่ตอกได้อุสาก็ตะคาเนี่ยตรุอ่ะไล่ลุกดาเอราจังบอโลคิดตรงอ่ะซีลิกตอกอ่ะมาตองมาดิสรอกซีลิกตอกดาบาว่าซอจนเราเยเบมาอะกုံลงชิดตัวเลยสรอกอ่ะโกขันดาตัดชินเยชิอ่ะฮอดมะล่ะ
ကျွန်တော်တို့ရဲ့ကိုခန္ဓာတွေကိုပိုင်သေးလားမပိုင်တော့ဘယ်သူကပိုင်တာလဲဖယားပိုင်တယ်အသွေးနဲ့ဝေယူထားတယ်မဝေရင်ငရဲသွားမှာလေဟာတော့အဲ့ဒီရည်ဝေထားတဲ့အတွက်ကြောင့်သူပိုင်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ဟာကိုခန္ဓာစိတ်ဝိညာဉ်ကိုဘာဖြစ်စေရမလဲတန်ရှင်းစေရဒါကြောင့်ဒီအသေးသားတွေတမန်တရားသိတဲ့လူတွေဟာတန်တန်ပြင်းပြင်းနဲ့ကျွန်တော်ကားကို checking လုပ်တော့မယ်เนาะတင်းတော်လူကြီးတွေကကားတွေကိုကျွန်တော်တို့အကုန်လုံး checking လုပ်အောင်မယ် surprise checking ရှိမယ်အဲ့ဒါမှကားတန်တန်ပြင်းပြင်းနဲ့ထားကြเนาะဩဆရာဒါတော့ကျွန်တော်တို့မအားလုံးတို့မှာခလေးရှိတယ်ဆိုတော့ဒီတိုင်းပဲကောမလုံနဲ့ sign ကျွန်တော်တို့အကျင့်ဆိုးတွေခင်ဗျားတို့ကျွန်တော်တို့မှာအများကြီးပါလာတယ်ခလေးကိုเนาะကလေးစီကမရှိတဲ့ကလေးတွေကိုဩကိုကားထဲမှာထမင်းလေမုံကျွေးတဲ့အကျင့်ဆိုးရှိတယ်ကျွန်တော်အိမ်မှာကျွေးပါအိမ်မှာတောင်မှဆရာမတင်ပေးနေတယ်လေစပွဲပေါ်မှာအဲ့လိုဆိုရင်တို့တော့နာခမဲတို့ကားပေါ်မှာတွားတာကနိုင်ဝဲလောက်ပါပဲဟောရမလားဒီမြို့တွင်းမှာဆိုရင်အဲ့လိုလောက်တွင်းမှာမငတ်သေးပါဘူးကေလုံးပါတယ်ခင်ဗျားတို့မိဘတွေကိုတာခလေးတွေမတောင်းရင်လက်မိဘတွေရပဲချူချွေအဲ့ဒီအဲ့ဒါကိုမပြီးသေးဘူးဒီဖယားเจ้าထိတ်ယူလာလေဖယားเจ้าမှာမချွေးရဘူးအဲ့ဒါလဲတင်ကျွန်တော်တင်ရမယ်နော်တချို့ဆိုရင်ဟိုကော်ဖီခွက်စတိုင်ထုတ်တာလားမသိဘူးဟာဒီဖယားเจ้าထိတ်စတဲ့ကော်ဖီခွက်နဲ့ယူလာတာပဲသူကထင်ကြီးမယ်နေအထင်လားဟာမလောက်ပါနဲ့ဒီတောက်ချင်ရင်ခိုဘက်ကမှာပဲတောက်နော်နောက်ဩကျွန်တော်တို့ဆိုပြီးခဲ့ကျွန်တော်တို့ဝါတာတွေ့မှာမဟုတ်ခင်ဗျာတို့ဘယ်တော့မှတွေ့မှာအောင်ကျွန်တော်ဘယ်ချင်းမဝါတာလဲကားပေါ်မှာပဲဝါတယ်အိမ်ကနေဒီထိအဲ့ဒီကြားထဲမှာဝါလိုက်တယ်အဲ့ဒါဝါတာလဲကြိုက်လို့မဟုတ်ဘူးနာနေလေကျွန်တော်ပတ်သက်တရားဟုတ်လားမလားအဲ့ဒါပဲဒါဖယားကြောင့်ရောက်တာနဲ့အမိုက်ထဲမှာထည့်လိုက်တယ်လေကျွန်တော်ကားထဲမှာအမိုက်ပုံးရှိတယ်အဲ့ဒီထဲမှာထည့်လိုက်အဲ့တော့ကျောင်းစီကရှိရအောင်နော်ကျွန်တော်တို့ကားထဲမှာလဲကားပဲဖြစ်ဖြစ်အိမ်ပဲဖြစ်ဖြစ်နော်ကိုအိမ်ရာပဲဖြစ်ဖြစ်အကုန်လုံးတန်တန်ပြက်ပြက်ရှိရလူပြူတွေအပြူတွေဖြစ်ပြီးတော့တခါနဲ့စုတ်ပြက်တတ်နေတယ်မကောင်းဘူးနော်ခြေတော့ချမဲ့နေရတောင်မရှိဟောတော့မလားအိမ်ထဲမှာအဲ့ဒါမျိုးကလုံးဝမကောင်းနော်အငယ်ကိုကိုယ်ကိုယ်ကိုတည်သောစိတ်စင်ကြယ်သည်နှင့်ယုံကြည်ခြင်းနှင့်အနေနဲ့သောရာကိုစွဲလန်းသောသူဖြစ်ကြပြီအဲ့ဒါတင်းထောက်လူတိုင်းနော်အာဆရာဘယ်လာတနိုင်မလဲမဟုတ်ဘူးကျွန်တော်တို့မှာဦးစားပေးမှားနေတာကဲဦးစားပေးကျွန်တော်အမြဲတမ်းတင်ပေးတယ်ပရမောဆုံးဦးစားဘာပေးရမလဲပရမောဆုံးဖယားဒုတိယပါလေမေသာဆုံးတတိယအတင်းတော်ပြီးအလုံးအဲ့ဒါတိထာနော်အခုကတော့ကျွန်တော်ဥစားပြပါလေအလုံးဒုတိယအလုံးတတိယအလုံးအဲ့ဒါကျွန်တော်ဥစားခင်ဗျားတို့ဥစားပြလာကမှားနေတာမဟုတ်ဘူးဖိုင်ယာပထမမိသားစုဒုတိယတချို့ကမိသားစုပထမထားလိုက်တယ်လေအဲ့ဒီလူတွေကအကုန်လုံးကွဲကုန်ပါဖိုင်ယာပထမဆုံးမိသားစုဒုတိယတတိယအသေးတော်စရုပ်ထားအလုံးအဲ့ဒါလို့ဆိုလိုတာကအသေးတော်မကောင်းတဲ့နေရာမှာမပါရဘူးသဘောပေါက်လားအသေးတော်ကောင်းအလုတ်ထက်အသေးတော်ရွေးရတယ်အသေးတော်ကောင်းတဲ့နေရာမှာနေပြီးတော့အဲ့ဒီနဲ့အလုတ်ရှာရတယ်ဟုတ်တော့မလားအခုတော့ပြောမလဲအသေးတော်ကောင်းကောင်းမကောင်းကောင်းအလုတ်ကောင်းတယ်ဆိုရင်အဲ့ဒီမှာပြေးသွားရောသွားပြီးသာရဏနောက်ပါသွားတယ်လေအလုတ်နောက်လိုက်သွားတဲ့လူတွေကဘယ်လိုလဲသာရဏနောက်လိုက်တဲ့လူတွေဟုတ်တော့မလားအဲ့ဒါကြောင့်ဦးစားပေးမှန်ရမယ်။နောမီတို့ဟာဆင်းရဲဆင်းငတ်မလို့မောပါပေးသွားတာလားကျွေဝရဲ့တန်းနဲ့သွားတာလားကျွေဝရဲ့တန်းနဲ့သွားငါဒီကျွေဝဆိုတာထွက်သွားအဲ့လိုသူကိုယ်တိုင်ကပဲပြောတယ်လေဟုတ်တယ်မလားငတ်ပြက်လို့မဟုတ်ဘာကြောင့်လဲဆိုဘာလို့ထွက်သွားတာလဲအစာခေါင်းပါချင်းလာတော့လာတယ်ဒါမှမဟုတ်ကျွေဝဆိုတဲ့ထွက်သွားဘာကြောင့်လဲตาရွေးကျွေဝချင်းလို့ပဲဟုတ်တယ်မလားသူများနေနိုင်တယ်တခြားလူတွေနေနိုင်တယ်လေဘောစားလည်းနေနိုင်တယ်ဟုတ်တယ်မလားဘာလို့သူတို့မနေနိုင်ရပါလဲအဲ့ဒါတိုင်းချမ်းသာချင်လို့ပဲကျွန်တော်တို့လည်းသိမ့်မကင်းဘူးเนาะမြန်မာနိုင်ငံမှာနေနိုင်ရဲ့တာနဲ့နေနေမှလာကြတာ
အဲတရိထဒီမှာဒီရောက်ပြီးမှတော့တခါနဲ့ပြန်ဖို့တော့မဟုတ်တော့ဒါပေမဲ့ကျွန်တော်တို့ဆက်လက်ပြီးတော့မှကြွယ်ဝချမ်းသာဖို့မရှာကြနဲ့ဒါတဲ့ဖျားကိုအစွမ်းကုန်ရှာကြရအောင်အဲဒါကြောင့်ပဲကျွန်တော်ခင်ဗျားတို့အရင်ပို့လာလေခင်ဗျားတို့လိမ်လို့မရအောင်လေကိုယ်ကိုတည်တော့စိတ်ကြည်စင်ကြယ်တယ်ဆိုတော့ all the passage စင်ကြယ်တာနော်အဲရစင်ကြယ်နေတဲ့ယုံကြည်ခြင်းနဲ့တော့ရကိုဆွဲလန်းတော့သူဖြစ်ရမယ်အဲ့ဒါဆွဲလန်းတဲ့ဆိုရင်ဖျားကိုကိုရတာပို့ပါလေ insurance company တွေကမဟုတ်ဘာ company တွေလဲသူတို့ရဲ့ဥစားတွေကဟိုဘာလဲစက်တောင်ဝင်းလောက်ပို့ပါတယ်ဆွဲစားနော်ကျွန်တော်တို့ဖျားဖက်မှာပါတဲ့လူတွေကတော့ပို့ပါတယ်နော်ကျွန်တော်ဆိုရင်လေးတရားဟောတော့မယ်ဆိုကျန်မာတော့တော့နော်နီမကောင်းဖြစ်ချင်တာတောင်မှအကုန်ကျင်းမာသွားတာ။ဟောအလိုလိုနဲ့လာတယ်ဘုရားသခင်ကခင်ဗျားအဲ့လိုခံစားမှုသလား။မောတရားနာတော့ပဲဆိုလေးလိုက်တော့အဲ့ဒါဆိုတော့ခင်ဗျားမဟုတ်တော့။နော်တရားနာတော့မယ်ဆိုလာစားပြီးတော့ဟုတ်တယ်မလား။တရားဟောတော့မယ်ဆိုရင်အယားရွှေလန်းပြီးတော့ဘယ်နာမှာလဲခေါက်ကြိုက်တာတောင်ပျောက်သွားတယ်အဲ့လိုဖြစ်ရမယ်။အဲ့ဒါကြောင့်နည်းနည်းတော့ရကိုဆွဲလန်းတော့သူဖြစ်ရမယ်။ယုံကြည်ခြင်းရဲ့နည်းနည်းချင်းကိုဆွဲလန်းတော့သူ။အဲ့ဒါဆိုရင်အင်းလိုက်စရာလည်းမရှိတော့ဘူး။အခုတရားနာတဲ့အခါမှာဒီလူနားထောင်တဲ့လူအားရတယ်။ဒီလူနားထောင်တဲ့လူအားမရဘူး။ကောင်းကောင်းနေလဲလူကိုတရားဟောတာအရာတာကိုမရှိဘူး။ဟောလာဝလာ။အာလုံးမျက်လုံးပြူးပြူးနေ။ဟာပတ်သက်တာဟာတရားလေ။ဟာအဲ့လိုလည်းနားထောင်တဲ့လူပဲအားရတယ်နော်ဟုတ်တယ်မလားအခုတော့ဘယ်ဟမလဲဟာခတ်တီတီနဲ့ဘယ်လောက်ကြီးစီရပြုံးတယ်လုံးလုံးကမကြီးဘူးနောက်ပူဆိုးသေးတာကတော့ဒီလိုပဲကနားလဲလဲလုတ်နေသေးတယ်ထဲလားအဲ့ဓာရီကတရားဟောတာလုံးဝပြောစရာမရှိဘူးလေအားရကိုမရဘူးအဲ့ဒီလူတွေဟာအဲ့လိုလူစားမျိုးဟာဘာဖြစ်လဲဆိုတော့တမာတရားကြိုက်တာမဟုတ်ပင်ပန်းလိုက်တာပင်ပန်းလိုက်တာဖျားရှိကိုယ်ခင်ဗျားတို့ဖျားရှိကိုယ်ပင်ပန်းသလားပင်ပန်းသေးတယ်ဆိုရင်တော့ကိုကိုကိုတိထားအဲ့ဒါဟာနော်အာဘာခေါ်လဲဟို indicator အမှတ်ပြတယ်အချက်ပြတယ်တရားနာလိုက်တာနဲ့ဟာလာဆန်းသွားတယ်တရားမနာတဲ့အခါညှိုးနှွမ်းသွားတယ်အဲ့လိုဖြစ်ရမယ်လေအခုတော့ပြောပြတရားဟောတာပြီးသွားပြီဆိုလမ်းဆန်းသွားတယ်တရားနာနေတော့ပါပြီတယ်မြို့တော်တော့အားကြားလိုက်တာတော့အကြောင်းပြတာတော့ပင်ပန်းတယ်လေအဲ့ဒါပဲအဲ့ဒါတော့မဟုတ်တော့ခင်ဗျားတို့ခင်ဗျားဝိငင်းတော့မကြိုက်ဘူးလေခင်ဗျားဝိငင်းတော့မကြိုက်ဘူးအဲ့ဒါကြောင့်ပြောင်းပြန်ဖြစ်ရမယ်နောက်30ပြင်းတော်လူကြီးလို့ပြောတခါနဲ့စူတောင်းစီဝေးလဲမလားစူတောင်းစီဝေးလာမယ်ဆိုရင်တော့အင်းငိုင်းတယ်လေဘယ်သူထားတိုင်းပဲလေဟောတော့မလားဟေးတချို့လူတွေလေကားရှိတော့ဖယားเจ้าမှန်မှန်တက်တော့မယ်ဆိုသူများခေါ်တော့ကတော့မှန်မှန်တက်တယ်ခေါ်လို့လေကားလည်းရှိလာရောပျောက်ချက်သားကောင်းနေတယ်ဗျာတွေ့လို့မတွေ့တော့အဲ့ဒါမျိုးကျွန်တော်ခဏခဏကြားတယ်ဟောတော့မလားကိုပိုင်ကားရှိလာတဲ့ခါကျတော့ဘယ်ရောက်သွားလဲตัวเสียเนี่ยมาละเลยโตเมียขอร้องก็တော့ไล่เลยเอ้อเจ้าก้ามาป่ายตีได้เลยตริทาหนอโตเมียขอร้องก็โอเคโอเคอานาลูกเลยตะคาเนี่ยไล่เลยเอ้กูก็กูไปกูไปก้าชื่อตาได้คาจ้ะတော့เสียลูกไม่ด้อยหรอเอ้อไม่ห่อหรอだเจ้าเจนเรามาแล้วเรามาเจนเราเงินเสียไปอย่างတို့တို့ဒီလေရှင်မစွာကစုံစမ်းခြင်းကိုခံကြစေ။နောက်မှအပြစ်တင်ခွင့်နဲ့ကင်းလွတ်လင်းတင်းထောက်လုပ်ကြစေ။အဲ့ဒါ novice လို့ခေါ်တယ်နော်။ဟောယုံကြည်ခါစလူတွေကိုမလုတ်ခိုင်းကောင်းဘူး။နော်။အခုကျွန်တော်တို့မှာကျွန်တော်အမြင်ရမ်းပဲရွေးကောက်ပွဲတွေပြီးမှပဲအဲ့ဒါတရိယာ။အမဆိုရွေးကောက်ပွဲအတော့အချင်းကလည်းမပေးနိုင်ကြဘူးလေအမှန်ကတော့ရွေးကောက်ပွဲမှာဖယားเจ้าမှန်တဲ့လူဝင်းငင်းရမှာကြိုးစားတဲ့လူတော်တော်မတော်တော်အဲ့ဓာတွေကိုဥစားပေးရမယ်လေဟုတ်တော့မလားအခုတော့မဟုတ်ဘူးလောကမျက်စိနဲ့ကျွန်တော်တို့မှာဝင်းငင်းမျက်စိကနည်းနည်းဝင်နေလောကမျက်စိကပူကြည့်နေတယ်အဲ့ဓာနဲ့ဖြစ်နေတာ
လောကမျက်စိပူကြည့်လေပြီးတော့ဝိငင်မျက်စိကပါလဲမှုံမှုံဝါဝါလေဝိငင်မျက်စိနဲ့ကြည့်ရပါလေခရစ်တော်ကဘာလို့လို့စားမျိုးကိုရွေးတာလဲလူတော်လူမော်ရင်ရွေးသလားမရွေးဘူးတငါတွေရွေးတာအခွန်ခံတွေရွေးတာဟုတ်လားပောက်ကရတွေရွေးတာမကြောက်နဲ့အဲ့လိုလိုမှသုံးတုံတင်လို့ရမယ်ပုံသက်တည်လဲကောင်းတယ်ဟုတ်တော့မလားအဲ့ဒါကြောင့်ပီတီယုဆိုတာကျွန်တော်တို့ခုမှပီတီယုဖြစ်ချင်နေကြတာအခုမှယောဟန်ဖြစ်ချင်တာတန်ငါသေးပြီဒီလိုတွေကဘာမှတန်ဖို့မရှိတဲ့လူတွေအဲ့ဒီလူတွေရေးတဲ့စာကိုဖတ်ပြီးတော့ဟောဝေဖန်ပြီးတော့စာရန်ထိုးပြီးတော့ PhD ဘွဲ့ပေးကြတယ်လေသူတို့အရင်ကတော့တန်ငါသေးပြီဟုတ်တော့မလားလူတွေကအောင်းအောစရာကောင်းနေနော်အထင်ကြီးသွားအောင်စာရနာလုပ်ပလိုက်တာဟုတ်တော့မလားအမဆိုကျွန်တော်ကျန်းစာကျောင်းဖွင့်လေဒီဂရီကိုမပေးကျွန်တော်ကျန်းစာကျောင်းဖွင့်တမျိုးထိုးချမယ်ကျွန်တော်တော့ခရစ်တော်လည်းဒီဂရီပေးသလားပီတီရိုဘယ်တော့မှပွဲရတယ်ကျောင်းစီပွဲရှိသလားမရှိဘူးဘွေဝဆုံနဲ့ပီတီရိုရှိသလားမရှိအဲမရှိဘူးစာတီဖီကေရောရသလားမရဘူးတို့ဘာရတယ်လဲတန်ခါတယ်ပွဲပဲနာဟုတ်တယ်မလားတငါတယ်ပဲအဲ့ဒါကြောင့်ကျွန်တော်တို့ကအဲ့ဒါတွေကိုမဟုတ်တာတွေလုံးတော့လူတွေအထင်ကြီးအောင်လေလောကသားနည်းတို့လုတ်လိုက်တဲ့ခါကျတော့ပေါက်ကရဖြစ်ကုန်တယ်လေအဲ့ဒါကြောင့်ကျွန်တော်တို့ဖိုင်ကြောင်းကောင်းကောင်းဖွင့်ချင်တယ်အဲ့ဒီကြောင်းကလည်းကျွန်တော်ကြောင်းဖွင့်ချင်တာကခရစ်တော်လိုပဲစာတင်ခတ်တော်မှကောင်းကောင်းမရှိဘူးဟူမာတင်လိုက်ဟူမာတင်လိုက်ဟိုဘက်ရောက်တင်လိုက်တောင်ပေါ်ရောက်တော့လေဟောလမ်းပေါ်မှာပဲတင်လိုက်အဲ့လိုပဲလုတ်ချင်တယ်ဘွေလည်းမပေးဘူးဘာကြောင့်လဲဆိုတော့ခရစ်တော်ဒီလိုပဲလုပ်တယ်လေဟုတ်တော့မလားပြောဆုံးဝိမဖန်နိုင်ပြောဆုံးဝိငင်မဖန်နိုင်ထမင်းမကျွေးဘူးအခုတော့ဘေးဟောမလဲဘာမှမလုပ်ဘဲနဲ့လဲတိတ်ခါတော်ရရစ်ခါတော်ရတယ်ဟုတ်တော့မလားအဲ့တော့ကျွန်တော်ရစ်ခါတော်ရတယ်များသလားများတယ်ရစ်ခါရော်တော်ရတယ်ဘာမှလုပ်ရင်လဲစီဝေဆုံးဖြတ်ချက်နဲ့ရနေတာဟုတ်ဟုတ်လားမလားဖြူတော့မကြရင်လဲဘာဖြစ်တယ်လဲဟိုငယ်ငါဒီခဲ့ငါဟောသူဘာလဲပေ့တော့မလို့ဟုတ်လားမလားအဲ့လိုဖြစ်တယောက်ထဲလဲမထွက်ချင်ဘူးလေအဖွဲလိုက်ထွက်ချင်တယ်လေအဲ့လိုကြောင့်ကျွန်တော်တို့မှာအဲ့လိုကြောင့်ကျွန်တော်တို့မှာဘာဖြစ်တယ်လဲဆိုတော့ငါယုံကြည်ခါစတွေမဖြစ်ရဘူးဘလောက်ပဲတော်တော်ယုံကြည်ခါစမလုပ်ပါဘူးတင်းထောက်တယ်နာဗြဟ္မာတင်းလို့ဆရာတွေလဲမို့တော်ဆောင်တယ်လဲအဲ့လိုမဖြစ်ရအောင်ဒါပေမဲ့ကျွန်တော်တို့တင်းသွားရမယ်နာဗြဟ္မာအငယ်7ထိုနေ့တို့မိမတို့ဒီတည်ကြည်တော်သူဖြစ်ရကြပြီချောစားတတ်တော်သူမဟုတ်တမာရကြည့်ရှိတော်သူအရာရာ၌သစ္စာရှိတော်သူအဲ့ဒီမိမတို့ဟာဘယ်သူလဲတင်းထောက်လားတင်းထောက်တွေရဲ့မိမတွေလားတင်းထောက်မိမလားတင်းထောက်တွေကိုယ်တိုင်ပဲလားတင်ထောက်ကျွန်တော်တော့တေယုစာကျွန်တော်လည်းသူမြောက်စာဘယ်လိုစဉ်းစားလဲတော့မသိဘူးကျွန်တော်အခုမှပဲတွေ့တာเนาะဘယ်လိုဘယ်လိုထင်တယ်လဲသူတို့ကိုယ်တိုင်မိန်းမတွေကတင်းထောက်တွေလားဒါမှမဟုတ်တင်းထောက်မိန်းမတွေပြောတာလားအဲ fundamental ဆိုတော့တင်းထောက်မိန်းမလို့ယူလိုက်မယ်เนาะ fundamental မဟုတ်ရင်တော့တင်းထောက်သူတို့ကိုယ်တိုင်တင်းထောက်လို့ပြောเนาะအခုတင်းထောက်ဆိုတာကအကြီးကျယ်မဟုတ်ပါဘူးတခါနဲ့တေးအမှုတော်ဆောင်တွေကိုဘာလုပ်တဲ့လူတွေလဲထောက်ပတ်တဲ့လူတွေပဲခရစ်တော်လည်းဘယ်သူတွေရထောက်ပတ်တာလဲအမျိုးသမီးတွေလားအမျိုးသားတွေလားအမျိုးသမီးဟိုးကာရဏီကုန်းထိပ်ဘယ်သူတွေကတော့ကိုကြည့်ရှုတာလဲအမျိုးသမီးတွေပဲကြည့်ပါလားလာဇရုနဲ့မိသားစုမှလည်းမောင်နှမတွေမှလည်းခရစ်တော်ကိုကိုငြိကြရသလားခရစ်တော်ကိုကိုးကြည့်တယ်လေဟုတ်တော့မလားအဲ့ဒါကြောင့်တေယုစာကျွန်တော်တော့ဩတခြားလူတွေဘယ်လိုခံယူလဲတော့မသိဘူးကျွန်တော်တော့တေယုစာတင်းထောက်မှတွေဖြစ်နိုင်တယ်နော်နောက်တော့မှအဲ့ဒါတော့အပြတ်တော့မပြောနိုင်ဘူးကျွန်တော်ဒါပေမဲ့အဲ့ဒါမှာချောစားတတ်တော့တော့မဟုတ်ချောစားတယ်ဆိုတော့ဘာလဲအချောချောပြီးတော့မှစားတာလားအဲ့ဒါဘာလဲလိန်စားတယ်ကုန်းတိုက်တာတို့လိန်တို့နော်အဲ့ဒါတွေမှလုတ်တယ်လို့တမ္မာတတိရှိတော်သူအတူတူပဲခုနဥစားလဲနော်နောက်တော့အရာရာ၌ဘာဖြစ်လဲသစ္စာရှိတော်သူနော်ဖြစ်ရမယ်တဲ့နော်
မိမတင်းထောက်ဖြစ်ရင်လည်းပေါ့နော်တကယ်လို့အဲ့လိုဆိုရင်မောင်လည်းမိတင်းထောက်ရမိမဆိုရင်လည်းဒါပေမဲ့အဲ့မှာငယ်ဆက်နေမှာပြောလဲတင်းထောက်ဒီမယားတယောက်ဒီရှိရမည်တဲ့မိမိသားသမီးနဲ့အိမ်သွေးသားတို့ကိုကောင်းမွန်စွာအုပ်ချုပ်တော်သူဖြစ်ရမည်အဲ့လိုဖြစ်နေဖို့ရဆိုရင်မိသားစုကိုဘာနဲ့အုပ်ချုပ်နိုင်ရမှာလဲဝိကြီးရပဲလေဖခင်ကိုယ်တိုင်ကကဲလာကြသားသမီးတို့သားမယားတို့လာကြဆွတောင်းရအောင်ကျန်းစာလွတ်ကြရအောင်ကျန်းစာဆွေးနွေးရအောင်ဖြစ်ရမယ်လေမကောင်းလားကောင်းတယ်ဆိုတော့အားလုံးတရားငေကောင်မောင်တို့မတို့နော်သားသမီးတို့ကဲကိုမိသားစုဆွေးဝေးဆွတောင်းကြပါကျွန်တော်တိုက်တွန်းနှိုးဆော်လို့လားဆွေးဝေးလုပ်ကြပါဖခင်နာဦးဆောင်ရမယ်ဒီနေ့တော့မိခင်နာဦးဆောင်တဲ့နေ့ဒီနေ့ရတော့အသားကြီးရဥဆောင်တဲ့နေ့ဟုတ်လားမလားအဲ့လိုလုပ်ပါဟိုးကျွန်တော်တို့မှာ perfect ဖြစ်เสียမလို့အဲ့လိုလုပ်တဲ့မိသားစုတွေဟာကြာလာရင်လေအစပထမတုန်းကတော့ရည်စရာလိုဖြစ်ကောင်းဖြစ်နေမယ်နော်ဒါပေမဲ့ကြာလာရင်တော့ဘာဖြစ်လာမလဲတတ်လာလိမ့်မယ်မိသားစုအဲ့လိုလုပ်တဲ့မိသားစုကနေပေါက်ဖွားလာတဲ့ဟာတွေဆိုရင်သူတို့ကလေးတွေလည်းဘာဖြစ်လာသလဲကောင်းလာတယ်မယိုင်းဘူးအဲ့လိုဆွတောင်းစီဝေးမိသားစုစီဝေးမလုပ်တဲ့လူတွေဟာဟာသူတို့ကလေးတွေကသူများကြားထဲမှာမနေတတ်တော်ဘူးဟုတ်တော့မလားအဲ့ဒါကြောင့်အဲ့ဒီမိသားစုတိုင်းမိသားစုတိုင်းအဲ့လိုဖြစ်ရမယ်နော်ဒါကြောင့်ကျွန်တော်တို့မှာတစ္ဆာရှိရမယ်အတင်းတော့လိုအပ်တဲ့ဥစ္စာတိုင်းမှာဖြည့်ဆည်းနိုင်ရမယ်မိသားစုကိုလည်းကြည့်ရှုရမယ်တပြိုင်တည်းခင်ဗျားတို့ကဘယ်ဖက်ဆွဲတဲ့alignment လိုအပ်တဲ့ကားနဲ့တူတယ်ဘုပ္ပဆွဲနေတယ်လေကျွန်တော်ကဆွဲနေလို့ဒီဖက်တခါနဲ့တိလာ steering ကဆွဲနေလေတဲ့ဘယ်ဖက်အဲ့ပါဘယ်ဖက်စားနေလေအဲမော့လေညာဖက်စားနေတယ်အဲ့ဒါကိုအဲ့ဒီဟာမျိုးစေဟော steering ကိုကိုင်နေဖို့လို့ရဟုတ်ပဲတော့လွတ်ထားရင်ဟုတ်ပဲဆွဲသွားမှာအခုဒီတင်းတော်လေဒီဖက်ဆွဲသွားမှာဆိုရင်ဟာဆိုတော့ခရစ်စမတ်ဇာတ်ထမင်းချက်တာလောက်နဲ့မနဲ့စီဝေးဖြစ်တဲ့လားမဖြစ်တဲ့ဘူးအကုန်လုံးပြင်ဆင်ထားရမယ်ကျွန်တော်တို့ဆိုအမြင်အဲ့ဒါကြောင့်ဂျူတင်ပြင်ဆင်မှုအားနေတယ်ဟာဆရာတို့ကအလုံးမလုပ်တာကျွန်တော်တို့လုပ်တယ်ဟုတ်တော့မလားအဲ့ဒါဂျူတင်ပြင်ဆင်မှုပေါ်မှာဂျူတင်အမြင်တာကျွန်တော်အရင်မိတ်တတ်တယ်အဲ့ဒါမိတ်တတ်တယ်လို့လည်းကျွန်တော်ပြောမယ်မိတတ်တဲ့လူတွေကျိုးတင်ပြင်ဆင်ပါဟုတ်တယ်မလားကျွန်တော်မိတတ်တဲ့အတွက်ကြောင့်ဩကျွန်တော်တတိယတုံးမှာချက်ချင်းကျွန်တော်ပါလာမယ့်ဥစားကိုအိမ်အောက်တကားနာမှာထားတယ်စပွဲပေါ်မှာတည်တယ်ဆိုတော့ထွက်လာတဲ့အခါမြင်နေတယ်လေဩအဲ့ဒါပါရမယ်ဆိုသိသွားတယ်အဲ့ဒါလို့မလုပ်ထားဘူးဆိုရင်တတိမရတော့ဘူးလေဗျာများတာ ਨੇ ဒါကြောင့်ကျွန်တော်မိသွားလို့ဆိုတော့မဖြစ်နိုင်ဘူးအကြောင်းပြချက်တယ်အလောက်ကိုအတိကမထားမတီကြည်သောသူစိတ်ထဲမှာပါသွားတယ်။ဒါတော့ကျွန်တော်အမြဲတမ်းကျွန်တော်ဒီမှာလဲစောက်တွေကိုဖြည့်နေတယ်နော်ကျွန်တော်အမြဲတမ်းဘာစောက်လို့တလဲအဲ့ဒါကိုအိမ်ရောက်တာနဲ့ကျွန်တော်ဆိုဆွဲပြီးတော့တခါနဲ့စပွဲပေါ်မှာအဝင်အပေါ့ဝမှာကျွန်တော်အမြဲတမ်းထားတယ်။အမေတို့မမမေ့ဘူး။ဟောအဲ့ဒါကြောင့်ကျွန်တော်တို့မှာတစ္ဆာရှိသောသူတီကြည်သောသူဖြည့်ရမိသားစုကိုကောင်းစွာအုပ်ချုပ်နိုင်ရမယ်နော်ကျွန်တော်တို့ဆိုတနိုင်တမြကိုခင်ဗျားတို့ကိုငေးတယ်နော်ဖခင်တကူတယောက်တည်းရဲ့တာဝန်မဟုတ်ဘူးမိခင်လည်းဝိုင်းပါပါမယ်နော်မိခင်မေရောမောင်ရောဟုတ်လားနော်ဆက်တော့အကြောင်းကတင်းထောက်မှုကိုကောင်းစွာဆောင်ရွက်ဆောင်တော်သူတို့ဒီမိမိတို့အဖို့ကောင်းသောအရာကို၎င်းယေရှုခရစ်ယုံကြည်ခြင်းနဲ့ရဲရဲချင်းတတ်တဲ့ကို၎င်းအမျက်ရကြ၏တဲ့ကောင်းစွာတင်းထောက်လုပ်တဲ့လူတွေဟာဖျားသည်ကနအယံကြိုက်တယ်နော်ကျွန်တော်တို့ယင်းနေမြုံနာလိုက်တဲ့ဥစ္စာတွေဟာကောင်းကင်နိုင်ငံရောက်တာတို့တစ္ဆာရှိသောငယ်သားကောင်းလို့အချီးမွမ်းခံရမယ်မိကြီးပေါ်မှာလည်းလူတွေရဲ့ထိတ်မှဖြစ်နိုင်မယ်နော်ကျွန်တော်တို့ကအချောင်ခိုးပြင်းမှပြင်းကောက်ကျစ်နော်လိမ်လိမ့်တခါတည်းကောင်းတော့ဖြစ်ချင်တယ်အမီးတော့မဖြစ်ချင်ဘူးအမေအဖေနဲ့နားနေတယ်လေငစ်ပတ်တယ်ခေါင်းကတော့အဝေးကြီးဟုတ်တယ်မလားအဲ့တော့ခင်ဗျားတို့ကြည့်ပါလားလူကိုခန္ဓာမလဲဘယ်နေရာအတတ်ရှိဆုံးလဲမျက်နှာ
မိမနဲ့ပတ်သက်လာရေးတဲ့ဂျပန်မိမအကောင်းဆုံးတဲ့သူတို့ကနာခံဆုံးတယ်မနဲ့အိယာထရဲ့ယောက်ျားတွေကိုဟိုကဒီပေါ်နေဆင်းတဲ့ခါမှာမိမတွေကသူတို့ဝတ်ပြီးပြီးတော့သူတို့ဟောလေသူတို့ကိုချစ်တော့လေဘာခေါ်လဲ stepping stone ပေါ့နော် stepping block အေးအဲ့ဒါမိမကိုနင်းပြီးတော့သွားတာဆိုတော့အဲ့ဒါတော့တင်းစားတာပေါ့နော်အစားတော့ဆွေးပါလေတယုတ်တယ်ဟမ်အိမ်ဆွေးပါလေအမေရိကန်နဲ့အမေရိကန်အိမ်ကကဘာမှာကောင်းဆုံးတော့အဲ့ဒါကကင်မရာနေရကောရမဘယ်နဘက်ထုံးလဲ3ဘက်ထုံးဘေးမလေးရှားတော့ဘယ်နဘက်ထုံးမှမရှိဘူး1ဘက်ထုံးမှာအကုန်လုံး30လောက်နေတယ်ခင်ဗျားတို့ကျွန်တော်အကုန်လုံး6 checking လုပ်ပြီးပြီနော်ဆိုတော့ကျွန်တော်တို့ဟာတင်းထောက်ကောင်းစွာလုပ်တဲ့လူတွေကဘာဖြစ်တယ်လဲအကျိုးကြီးသလားကြီးတယ်ဖရာလိုတော်နဲ့ကိုက်ညီသလားယုံကြည်ခြင်းနဲ့ယဲရင်ခြင်းတတ်တဲ့ကိုအမျက်ရတယ်ယုံကြည်ခြင်းနဲ့ကြီးမာလာမယ်ယဲတဲ့ယဲရင်လာတယ်တင်းထောက်လို့တဲ့လူတွေကတတ်တဲ့မကြောက်ဘူးဟုတ်တယ်မလားဘယ်လောက်ကောင်းသလဲကျွန်တော်လဲအမှန်ဆို introvert နော်နော် introvert ဆိုရတဲ့လားလူတော်မတူယုံလဲဆိုစကားလည်းမပြောတတ်နော်နေလဲနေအဲ့လိုအဲ့ဒါကိုမို့တော့ဆောင်းလိုက်တော့ကျွန်တော်ကိုတခါနဲ့တတ်တိရှိစေတယ်လေအဲ့ဒါကြောင့်ခမရတော့မဖြစ်ရှင်ဘူးလားကျွန်တော်အကိုတဝန်းကွဲရတယ်ဆိုရင်ထောင်ကျုံကတုံငယ်ငယ်တော့ကအယူလာတော့တောက်မိရတယ်အဲ့တော့ထိကျွန်တော်ကိုမြင်တယ်လေအခုတော့သူအံ့ဩတော့တယ်လေဟမ်တုံးတော့မှလူအများကြီးကတရားနာတယ်နားတယ်ဆိုတော့ဟမ်ဘယ်လိုဖြစ်သွားလဲလေအဲ့ဒါကျွန်တော်ကိုရဲရင်စေတာကျွန်တော်တတ်တိရှိတာအဲ့ဒါတွေကဘာလဲဟောတော့ဆောက်ချင်းသေးလေခင်ဗျားလေအဲ့ဒီမရချင်းဘူးလားလူတော်မတူတချင်လုံးပဲလူမြနောက်ွယ်မှာနော်ဟောတော့မလားဘာမှမလုပ်ရဲတချင်းလည်းမဆိုးရဲတင်းထောက်လုံးလိုက်ဟေးတတ်တိချင်းတတ်တိရှိမယ်ယုံချင်ရှိရဲ့ရဲရင်တတ်တိရှိမယ်နော်မကောင်းဘူးလားအာအရှံကောင်းတယ်နော်အလူအရှက်လုံးဝမဥစ္စာတခုလို့ရှိတယ်အခုလည်းအလူရဲ့မေးဆွေကြတယ်ဒါပေမဲ့ရပြီးသွားရင်တော့ပြီးသွားပြီတနည်းလုံးမလုပ်တော့ဘူးမမေတော့ဘာဖြစ်သွားလဲပါသွားပြီအေးတပ်ပုံရဲ့မေးဆိုရင်တော့တင်းထောက်လူကြီးအေးအဲ့ဒါမှာတော့ပါချင်းတယ်နော်ဒါပေမဲ့တကယ်လို့တော့မယ်ဆိုရင်တော့ပျောက်ချက်သားကောင်းနေတယ်အကြောင်းပြဆက်တင်းထောက်လူအိုးရေ20ရာခိုင်နှုန်းကပဲကိုဖြစ်ရင်ဖြစ်လို့တယ်အဲ့ဒါလို့မဖြစ်နဲ့ခင်ဗျားလုံလေလေစက်ကလေလေဖျားရကေနာချီးမြောက်လေလေဖြစ်လိမ့်မယ်အေးကြီးမဝဘူးလေဘေးဝမလဲခင်ဗျားမဟုတ်တဲ့ဥစ္စာလုပ်တာဟုတ်တော့မလားမဟုတ်တဲ့နေရာမှာချိန်တုံးတာကိုဘေးဝမလဲအချိန်လည်းမတုံးတတ်တချိန်လုံးနောက်မဟုတ်တဲ့ shift ကိုလုပ်တာဟုတ်ဟောတော့မလားမဟုတ်တဲ့ shift ကိုလုပ်တာဟုတ်အဲ့ဒါကြောင့်ကျွန်တော်တို့ချင်းချင်းတတ်မယ်ဆိုရင်တော့အရှမ်းကောင်းတယ်ဒါကြောင့်အခုမှစာရေးကျွန်တော်ဒီနေ့တော့တော်တော်ကောင်းတယ်ပထမအနည်းလာမဲပတ်ဘယ်လိုနေပါလဲအဲ့ဒါကြည့်ဦးမယ်နော်လာမဲပတ်မှဒီတီတောက်တွေလာအောင်မလားဒီကတော့ second mess ဒီမှာစုတောင်းပေးမယ်ဆိုတော့အရာအကုန်လုံးလာကြတယ်နော်အဲ့ဒါကောင်းဆောင်တယ်လာမဲပတ်လည်းဒီလိုပဲပြည့်စည်နေတယ်ကျွန်တော်ရှိရှိမရှိရှိကျွန်တော်ကိုယ်ွယ်တာမှမဟုတ်တာဖျားကိုယ်ွယ်တယ်လေတချို့လူတွေဘယ်သူတရားဟောင်းမလဲအော်ဘယ်သူတရားမလာတော့ဘူးအဲ့ဒါမျိုးတော့မလုပ်နဲ့ဖျားကိုပဲလားတရားနာတာမဟုတ်ဘူးအတိကအဲ့ဒါလေးဥစားပြပြောမယ်တရားနာတာလားဖျားကိုကိုယ်တာပူအရေးကြီးသလားဖျားကိုကိုယ်တွေဆိုတာကဖျားကိုယူတည်လေးစားတာလေတပေါ့ပေါ့လားအတို့ဘာမှခမဲတို့ဘာလို့သွားတာလဲသွားတိလို့လားကျွန်တော်တို့ဘာလို့ဘာလို့သွားတာလဲကျန်တဲ့လူတွေမျက်နှာလားဟုတ်လားအဲ့ဒါဆိုတော့ဟောသွားအေးခမဲအမှတ်မရဘူးကြာတဲ့လူတွေအဲ့ဒါမျက်နှာမဟုတ်သူ့ကိုနှမျောတယ်လေးစားတယ်ယိုသေးတယ်နောက်ဆုံးကလုံနိုင်တာပဲဆိုတော့မှအဲ့ဒါကြောင့်ဒီအမေရိကန်မှာဆိုရင်အနက်ကြောင်နေနဲ့ neck tie တွေနဲ့ suit နဲ့သွားတာအဲ့ဒါမြေကြံကြည့်တဲ့လူတွေမျက်နှာပြဖို့စင်တော့ခင်ဗျာအဲ့ဒါတော့ခင်ဗျာလုံလုံလေးရတဲ့လူတွေသွားပဲမဟုတ်ဘူးဒီလိုကနှမျောတယ်ကျွန်တော်တန်ဖိုးထားတယ်ဒီတီသွားတဲ့တငယ်ချင်းဘယ်လိုပဲပဲပေါ့နော်เออตัวคนน่ะเมียวตะตะซอเนี่ยบาอขึ้นอยู่พี่รอจรตั้วอ่ะเอ้า
ဘာမှမရဘူးဒါပေမဲ့တော့ရမယ်အခုခင်ဗျားတို့ပုံစံကြတော့များများတော့မှတော့မယ်ဆိုတဲ့သဘောမျိုးဟောတော့မလားအဲ့ဒါဒီအချက်မှားနေတယ်မဟုတ်ဘူးကျွန်တော်တို့မှာလေးစားတဲ့အကြောင်းလေးစားတဲ့အကြောင်းနော်ဒီအမေရိကန်မှာဆိုရင်ဘာလို့မင်္ဂလာဆောင်ပွဲသွားတာလဲမြန်မာပြည်လိုဝတ်သားစားချင်လို့လားမဟုတ်ဘူးဘာချက်သွားတာလဲမင်္ဂလာဆောင်ပွဲမှာလေးစားတယ်တဘောတူတယ်ထောက်ခံတယ်ကျွန်တော်ဆိုရင်တော့ကိုစားတော့အဲ့ဒီဥစားချေခင်ဗျားတို့လည်းအကောလုံးနေမှာပဲကျွန်တော်မစားချင်တော့အထူးဖြင့်ကျွန်တော်မစားနိုင်တဲ့ဥစားတွေအစီပြနေတာတွေချက်တယ်လေကျွန်တော်မင်္ဂလာဆောင်ပွဲမှာအစားတော့နေဆိုတော့မတော်ချင်တာများတယ်ဒါပေမဲ့ဘာကြောင့်သွားလဲဆိုတော့ကအိုးဒီသူတို့သားသူတို့မသမီးမင်္ဂလာဆောင်တာကုံယူတယ်ထောက်ခါနဲ့သဘောကျတယ်ကောင်းချီးပေးတယ်အဲ့ဒါပဲဟုတ်တယ်မလားအဲ့ဒီဝေချက်နဲ့သွားတာကျွန်တော်ကခင်ဗျတို့ဘယ်လိုနဲ့သွားတာအလှပြဖို့လားဩအဲ့ဒီမှာအလှပြဖို့မဟုတ်ဘူးအဲ့ဒါအလှပြတာလည်းမဟုတ်ဘူးကျွန်တော်တို့မှာသဘောတူထောက်ခံခြင်းဟုတ်တယ်မလားကျွန်တော်တို့စားတော့စရာဒါကြောင့်အဲ့ဒါလိုစိတ်နဲ့သွားတယ်ဆိုရင်တော့ဘယ်ပဲချက်ချက်ကိစ္စမရှိဘူးတို့အာမဝိုင်လေမက်ဒေါ်နယ်မှာပြန်စားတာပေါ့ဖော်ရမလားဒီအမေရိကန်လွယ်တယ်လေမနက်ကိုအိမ်မှာရောက်တဲ့အခါပြန်စားပေါ့အမေရိကန်မှာစားတော့မှမဟုတ်တာဒါပေမဲ့တောမှာတော့မြန်မာပြည်မှာတော့ဗာလဲမင်္ဂလာဆောင်ပွဲသွားတယ်ဆိုတာကဝတ်သားဒေါ်တုံးလိုက်တိတ်လိုက်ခါနဲ့စားမယ်အဲ့ဒါအယံငတ်တယ်လေဒီရွှေချင်းကမတူဘူးနော်ဖော်ရမလားတို့သားတို့သမီးဘယ်လိုပဲနေနေငါတို့ဝတ်သားစားပြီเยอะจะมาตูรออูเอราจองพยาจองลาเรสุรากะตะยาฮอกางมาบ่ฮู้อะเอลอเปียวอีเนาะตะคาลีเปียวล่ะวะตะฉิงโลบ่กางเนาะบ่ตวานเหรอท่อหรอมล่ะบ่เฮ็ดซะตะยาฮอนี่เนาะบ่ฮอดได้อุษาฮอนี่ได้เนี่ยเนาะมาตวากางบ่พยาละตะเกมากู้กวยบ่ดารางมาบ่ตวาดาแท้ดอกกางดีดิเนาะฮอดหรอมล่ะဘောနကေမဟုတ်တဲ့ဖယားเจ้าတောင်မှမရှိဘူးဘေဘောကေနဲ့ဖယားเจ้าမှမရှိဘူးဆိုတော့သွားတာသွားဖယားတကင်ယူသေးရှင်သမုတ်ချင်းဖြစ်တယ်အဲ့ဒါကြောင့်ရည်ဝချက်ချင်းနေကျွန်တော်တို့အစစ်ရမနေကိုရှာဖွေဖို့လိုတယ်နော်အဲ့ဒါကြောင့်ခင်ဗျားတို့ကတချင်းဆူမဲ့လို့တွေစေအဲ့ဒီနေရာဘာကြောင့်လဲဟိုကြွနေလဲဆိုတော့တချင်းဆူမဲ့လေဟောခင်ဗျားတချင်းပြမယ်လေဟုတ်တယ်မလားအဲ့လိုမဟုတ်ဘူးတရားဟောမယ်လို့တော်မယ်တရားဟောကိုတရားဟောမယ်နေကြတော့တော်မယ်ကိုတရားမဟောမယ်နေကြတော့မတော်ဘူးအဲ့ဒါမျိုးမဟုတ်ပါဘူးဖယားကိုလေးစားခြင်းဖယားရဲ့ကိန်းကိုယူသေးခြင်းဖြစ်တယ်ဒါကြောင့်တရားဟောမကောင်းရင်လေအဲ့ဒီထဲနေတစ်ချက်နှစ်ချက်လေးတွေကိုယူလို့ရတယ်ဩသူတလောက်တရားဟောတာမကောင်းတာတောင်မှနော်ဟောရဲသေးတယ်ဆိုတော့ကျွန်တော်ထက်သာတယ်လို့လည်းရှင်းလို့ရတယ်ကိုထက်ကိုနဲ့ဟုတ်တော့မလားအနည်းမျိုးဆိုနဲ့ကျွန်တော်တို့ယူလို့ရတယ်David Ring ဆိုတာခင်ဗျားတို့ David Ring နော် R-I-N-G Ring အဲ့ဒါနဲ့ရှာလိုက်သူ့အတာနာတခါနဲ့ထိအောင်သူတရားဟောတဲ့ဥစ္စာတွေကမရှင်းဘူးလေကောင်းကောင်းမရှင်းဘူးအင်္ဂလိပ်စကားနာကောင်းတာတောင်မှနားလေပါသူ David mean normal pitch in the last word normal အဲ့လိုပြောတာလေOh, normal! That's what he said. I'm normal. I don't want to be normal. I don't want to say that. I'm normal. I don't want to say that. That's why I don't want to say that. That's David R.I.N.G. Ring. No? I don't want to say that. That's why I don't want to say that. That's why I don't want to say that. I don't want to say that. That's why I don't want to say that. That's why I don't want to say that.နာကျွန်တော်တို့ကတော့အိုးရုပ်ရှင်မင်းသမီးအလုအဆူတော်တွေတချင်းဆိုတာမှမနားထောင်ချင်အဲ့ဒါမျိုးက concept တော်ဘုရားကြောင့်မတော်နဲ့ဟုတ်တယ်မလားအိုးရည်စရာနားထောင်ချင်တယ်ဆိုရင်ဟာတာလုတ်တဲ့နေရာမှာတော်ဟုတ်တယ်မလားဘုရားကြောင့်မှဘုရားကိုဝေးရမယ်လေဟုတ်တယ်မလားကျွန်တော်တို့ရည်ရွယ်ချက်ကမှားနေတာအဲ့ဒါကြောင့်ကျွန်တော်တို့ကြီးများစရာတယ်အင်းငိုက်စရာတွေတိတ်များတာအဲ့ဒါကြောင့်လေဒါကြောင့်ကျွန်တော်တို့တင်းထောက်တွေကနေစပါမှာဥဆောင်မယ်ကျွန်တော်တို့
တင်းနောက်ဆိုတင်းထောက်တွေကိုယ်တိုင်ရှေ့မှာထိုင်ပြီးတော့တရားဟောတဲ့လူကိုဒီလိုကြည်တယ်ဆိုရင်တော့ကျန်တဲ့လူတွေကဘာလို့မလဲဟာလိုက်ချိန်မှာကျွန်တော်တကယ်ပဲလုတ်ပိုးတယ်လေရွာမှာလုတ်တော့1995ခုနှစ်မှာကျွန်တော်အဲ့ဒီတော့အသက်20နှစ်နေ20နှစ်နော်လူပြူလေးပဲရှိသေးတယ်တခါနဲ့ကျွန်တော်ကလူငယ်ကောင်းဆောင်တယ်လေအဲ့ဒါမှတို့တို့ကိုတင်ထားတယ်လေစီကမ်းမစီကမ်းမထိုင်နဲ့ကျွန်တော်တို့ကောင်းဆောင်တွေရရှိဆုံးမှာတိုင်းမင်းတရားနာမယ်ဆွတ်တောင်းမယ်ကျက်စာဖတ်မယ်အကောင်လုံးငင်သွားလိမ့်မယ်လို့ကျွန်တော်ပြောတော့အဲ့ဒီတိုင်းပဲလောက်တာတကယ်အောင်မြင်တယ်အဲ့ဒါကြောင့်တင်းထောက်တွေကိုတိုင်းနောက်ဆိုရင်ရှေ့မှာထိုင်ပြီးတော့လိုအပ်ချက်ချိန်တော့တမျိုးပေါ့နော်အားဆက်လုပ်ရင်တော့မဟုတ်ရင်တော့တရားနာတယ်ဆိုရင်ကျန်တဲ့လူတွေပါအကုန်နားထောင်လိမ့်မယ်ရှေ့ဆောင်နွားကဖြောင်းဖြောင်းသွားကနောက်လိုက်နွားကကွိတ်ကောက်သွားတယ်အဲ့ချမ်းမှုသလားအဲ့လိုမဟုတ်ဘူးနောက်လိုက်နွားလည်းဘာဖြစ်တယ်လဲဖြောင်းဖြောင်းပဲသွားတာရှေ့ဆောင်နွားကဩလာလိုက်မလာလိုက်အာအဲ့ဒါဆိုရင်နောက်လိုက်တို့တရားကောင်းလွန်းလို့တော့တော်သေးတာပေါ့ရှေ့ဆောင်နွားတွေကဟုတ်တော့မလားရှေ့ကနေဦးဆောင်နေတဲ့တင်းထောက်တွေကမကောင်းရင်တော့မဟုတ်ဘူးကဲအဲ့ဒါလောက်နဲ့ပဲကြီးနိုင်ရအောင်အဲဆရာကကျွန်တော်တို့အရောက်တိုင်းဖျက်ကောင်းချေးပေးပါစေ